ပြည်ထောင်စုကြံ့ခိုင်ရေးနယ်ဖွံ့ဖြိုးရေးပါတီထိပ်ပိုင်းရာထူးအပြောင်းလဲဟာအာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ရဲ့သမရအိမ်မက်အကောင့်ထဲပေါ်ဖို့ဖြစ်တယ်လို့နိုင်ငံရေးလှိလာသုံးသက်သူတွေနဲ့ဝါရင်နိုင်ငံရေးသမားတွေပြောဆိုလိုက်ပါတယ်။မြန်မာစစ်တပ်ကြောထောက်နောက်ခံပေးထားတဲ့ပြည်ထောင်စုကြံ့ခိုင်ရေးနယ်ဖွံ့ဖြိုးရေးပါတီရဲ့တတိယအကြိမ်ညီလာခံကျင်းပနေတဲ့နှစ်ရက်အကြာမှာပဲပါတီထိပ်ပိုင်းရာထူးအတွက်အပြောင်းလဲဖြစ်ပေါ်ခဲ့ပြီးစစ်ကောင်ဆောင်လူရင်းဖြစ်တဲ့ရဲချုပ်ဟောင်းခင်ကြီးကပါတီရဲ့တရားဝင်ဥက္ကဋ္ဌဖြစ်လာခဲ့တာပါ။ညီလာခံတက်ရောက်နေသူတွေရဲ့အဆိုအရပါတီဥက္ကဋ္ဌအဖြစ်ဦးခင်ကြီးဒုတိယဥက္ကဋ္ဌအဖြစ်ဦးမြတ်ဟိန်းနဲ့ဦးလာထွန်းတွဲဖက်အထွေထွေတွင်ရင်မှုအဖြစ်ဦးတင်အောင်ချစ်ကိုရွေးချယ်ထားပြီးကြံရှိတဲ့ဒုတိယဥက္ကဋ္ဌတနေရာနဲ့အထွေထွေတွင်ရင်မှုနေရာကိုတော့မခန့်အပ်ပဲစစ်တပ်ဘက်ကပြောင်းလာမဲ့သူတွေအတွက်ခြံထားတယ်လို့ဆိုပါရယ်နိုင်ငံရေးလှိလာသုံးသက်သူဦးရဲထွန်းဒီဘောကတော့စစ်တပ်ရဲ့ထိပ်ပိုင်းအစဉ်ရှိပိုးချုပ်တချို့ကိုတက်ကနေအနာပေးပြီးပါတီတဲပြောင်းရွှေ့တာဟာစစ်ကောင်စီဥက္ကဋ္ဌအနေနဲ့သမရယာဒူးယူရင်ယူလို့ပိုလွယ်ကူသွားတဲ့အနေအထားဖြစ်တယ်လို့သုံးသပ်တာပါ။သူကသမရကိုဒီအခုလက်ရှိကာချုပ်ပေါ့လက်ရှိနတ်ဆက်ကဥက္ကဋ္ဌအမေအွန်လိုင်းကိုသမရအဖြစ်တင်ဖို့လေပို့ပြီးတော့နှိစက်သွားတာပေါ့နော်။ဟိုပို့ပြီးတော့ခံမှန်းလို့ပြောသွားတာပေါ့။အရင်တုန်းကဒီကြံ့ခိုင်အပါဒီဥက္ကဋ္ဌလိုပါလို့ကတော့တကယ်လို့တို့နိုင်သွားတယ်ဆိုရင်သမရတင်ဖို့ကိုတော်တော်လေးညှိနှိုင်းရမယ်သဘောရှိတာပေါ့ဆိုတော့သမရနေရာကိုအခုလက်ရှိနဂါကဥက္ကဋ္ဌကယူချင်တယ်ဆိုရင်လည်းယူလို့ပို့ပြီးတော့လွယ်ကူသွားတဲ့အနေအထားလို့မြင်ပါတယ်ကကြံ့ခိုင်ရေးပါတီဥက္ကဋ္ဌဖြစ်သူဦးခင်ကြီးဟာစစ်တပ်ကနေဗိုလ်မှူးချုပ်ယာဒုနဲ့ငင်းစားယူခဲ့ပြီးစစ်ကောင်းဆောင်ဟောင်းဗိုလ်ချုပ်မူကြီးတန်းရွှေလက်ထက်မှာတော့ရဲချုပ်အဖြစ်တာဝန်ယူခဲ့သူပါ။ဒါအပြင်2010ရွေးကောက်ခံအစိုးရသမရဦးသိန်းစိန်လက်ထက်မှာတော့လူဝင်မှုကြီးကြပ်ရေးဝန်ကြီးအဖြစ်တာဝန်ယူခဲ့ပြီး2021ခုနှစ်စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီရဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးအဖြစ်တာဝန်ထမ်းဆောင်ခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့ဩဂတ်လ18ရက်နေ့မှာတော့စစ်ကောင်စီကဥက္ကဋ္ဌကိုဝန်ကြီးနေရာကနေအနားယူစေခဲ့ပြီးအောက်တိုဘာ5ရက်နေ့မှာတော့ကြံ့ခိုင်ရေးပါတီရဲ့ဥက္ကဋ္ဌဖြစ်ရွေးချယ်တင်မြှောက်ခံခဲ့ရတာပါ။ဝိုင်းရင်နိုင်ငံရေးသမားဥဖေတန်းကတော့လက်ရှိအခင်းကျင်းရာတမတော်သားလွှတ်တော်ကိုစလန်းနဲ့ကြံ့ခိုင်ရေးပါတီတို့ပေါင်းလိုက်ရင်50ရာခိုင်နှုန်းကျော်နေရာရနိုင်တာမို့ပိုးချုပ်မှုကြီးမင်းအောင်လိုင်းသားတမရဖြစ်လာမယ်လို့ပြောပါရယ်။ရွေးကောက်ပွဲကတော့သူတို့လုပ်နိုင်မယ်။လုပ်တဲ့အခါမှာလည်းသူတို့နော်ဟိုစစ်တပ်နဲ့ဒီကံယူပေါင်းရင်50ရာခိုင်နှုန်းကျော်နိုင်တာပေါ့အဲဒီခါမှာတော့သူတို့ရဲ့ကြံ့ခိုင်ပါတီထဲမှာပါဝင်တဲ့စစ်ဘုရှုပ်တွေကဘုရုံမှုကြီးမင်းအောင်လိုင်းကိုတော့နိုင်ငံတော်သမ္မတတင်မှာပေါ့ဗျာအဲဒါကတော့သူတို့လူလူလေးစင်ကိစ္စပဲအဲဆိုတော့သူတို့အင်အားနဲ့သူတို့လွှတ်တော်စုမှုထားတဲ့အခြေအနေနဲ့ဆိုရင်သူတို့ကဒီကောက်ဝဲမှာဒီ50ရာခိုင်နှုန်းကျော်ပြီဆိုရင်တော့ဒါကမှန်ပါတယ်ဘုရုံမှုကြီးမင်းအောင်လိုင်းပဲဒါသမ္မတဖြစ်လာမှာပါစေအောင်စုကင်ဆွဲထားတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေပြဋ္ဌာန်းချက်အရရွေးကောက်ခံစရာမလိုတဲ့တမတော်သားကိုစလဲ25ရာခိုင်နှုန်းနဲ့ကြံ့ခိုင်ရေးပါတီကရရှိတဲ့ရာခိုင်နှုန်းအပြင်မဟာမိတ်နိုင်ငံရေးပါတီ20ကျော်ကနေရရှိတဲ့ကိုစလဲနေရာတွေကိုထည့်ပေါင်းရင်စစ်ကောင်းဆောင်ကိုနိုင်ငံတော်သမ္မတအဖြစ်ခန့်အပ်လာနိုင်တဲ့အနေအထားဖြစ်နေတာပါနိုင်ငံရေးလှိလာသုံးသပ်သူဒေါက်တာဆိုင်းကြည်စင်ဆိုးကလည်းကြံ့ခိုင်ရေးပါတီအပြောင်းလဲဟာစေအောင်စုအနေနဲ့နိုင်ငံရေးထွက်ပေါက်အဖြစ်ရွေးကောက်ပွဲကိုမဖြစ်မနေကျင်းပဖို့ပြင်ဆင်မှုဖြစ်ပြီးလာမယ့်နိုင်ငံရေးအခင်းအကျင်းမှာအငင်းပွားစရာတွေထပ်ပေါ်လာနိုင်တယ်လို့သုံးသပ်တာပါဒီအချိန်မှာကျွန်တော်တို့ကဟိုသူ့ရဲ့ရည်ရွယ်ချက်ကိုတော့သူ့ပါသူအကောင့်ထဲပေါ်ဖို့ကြိုးစားနေတယ်ဆိုတဲ့ဟာကတော့ကျွန်တော်တို့အဲတက်ကောပါအလုံးမစင်ကြရေလို့ပြောလို့ရတယ်နောက်တစ်ခုသူတို့အနေနဲ့ကအခုလက်ရှိရှိနေတဲ့မြန်မာနိုင်ငံအကြက်တဲပေါ့စစ်တပ်ရဲ့အကြက်တဲစစ်တပ်ရဲ့ပိတ်နေတဲ့အပေါက်ကဒီလိုထွက်ပေါက်တစ်ခုနေတယ်ဒီ2023ရွေးကောက်ပွဲကိုစစ်တပ်ရဲ့ဒီအကြက်တဲကြီးကထွက်ပေါက်တစ်ခုဖြစ်သူတို့ယူဆထားပုံရတယ်ဆိုတဲ့ဟာကိုလည်းကျွန်တော်တို့မြင်နေရတယ်အဲတော့ဒီရွေးကောက်ပွဲကိုသူတို့ဘလို့နည်းနည်းဖြစ်ဖြစ်လုံသွားမဲ့သဘောရှိတယ်ဒါပေမဲ့အဲရွေးကောက်ပွဲရလက်မယ်နောက်ဖြစ်လာမယ်ပေါ်လာမဲ့နိုင်ငံရေးအခင်းအကျင်းတွေမှာတော့ကျွန်တော်တို့အများကြီးအငင်းပွားကြရထပ်ပေါ်လာအောင်မယ်လို့စစ်ကောင်းဆောင်ပို့ချုံမူကြီးမင်းအောင်လိုင်းဦးဆောင်တဲ့စေအုပ်စုဟာ2020အထွေထွေရွေးကောက်ပွဲမှာမဲမတမမှုအကြောင်းပြချက်နဲ့အယက်သားအစိုးရကိုဖြုတ်ချပြီး2008ဖွဲ့စည်းပုံအခြေခံဥပဒေအရနိုင်ငံတော်ကိုအရေးပေါ်အခြေအနေကြီးညာထားတာပါစေအုပ်စုရဲ့အရေးပေါ်ကာလနောက်ဆုံးတက်တန်းဟာလာမယ့်2023ခုနှစ်ဖေဖော်ဝါရီလနေ့မှာတက်တန်းကုန်ဆုံးမှာဖြစ်ပါတယ်
နောက်ရှိဖွဲ့စည်းပုံအခြေခံဥပဒေအရဆေယောစုဟာအရေးပေါ်ကာလတက်တန်းကုံဆုံးတဲ့6လအတွင်းရွေးကောက်ပွဲတရမဖြစ်မနေကျင်းပပေးရမှာဖြစ်ပါတယ်လက်ရှိမှာတော့အာဏာသိမ်းစစ်ကောင်ဆောင်ပိုးချုပ်မူကြီးမင်းအောင်လှိုင်ဟာသူတို့ရဲ့လူရင်းတွင်နဲ့စစ်တပ်ဖက်ကလူယုံတွေကိုချက်ခံရေးပါတီမှနေရာပေးပြီးလာမယ့်ရွေးကောက်ပွဲအတွက်ကြိုတင်ပြင်ဆင်တာတွေလှုပ်ဆောင်လာတာဖြစ်ပါတယ်